လောကမှာဖြစ်ဖြစ်နေသမျှအရာရာတိုင်းစီလျော်တဲ့အကြောင်းပြချက်များစွာရှိနေတတ်မှာပဲလို့တွေးထင်ခဲ့ကြဖို့မှာပါ။ကောင်းတဲ့အရာတွေဒါမှမဟုတ်ဆိုးတဲ့အရာတွေမှာပဲဖြစ်ဖြစ်ပေါ့။ဒါပေမဲ့ဒီဇလန်းမှာတော့ထင်မှတ်မထားတဲ့ဖြစ်ရတဲ့အတွက်ကြီးမားတဲ့အကြောင်းပြချက်ဘာမှမရှိဘူး။အရာအားလုံးဟာဒီအတိုင်းပဲစတင်ခဲ့တာ